Hello, Mingla. I'm here. Booklet. I need to be on my piano. I do. I could TV video. Today, to read. I could let she go go go. A chase. Man can go. I'm not a lion. A young go. I'm low. I'm here to do. Baba. Go go go. A chain piano. Be a chain swallow. Sing it. Do. Daughter to do. Baba. A chain up at the line, a chainless man can go there and come away. Lo twinny at the repair so in Dinis Saoka, Pyay, Bogla, Mamia, we met Saogaro, Eddie Louis at where long one, long one, long one, a talk of you may, Sauli Topibare, Kumini Ara Sauliva, Sauya Gowns, and Yan Shiloh, Jamma Yoto. The 15 secret, no successful people know about time, a chain up at the line, a yan omine duty, Titare, Nale Tare, Chintone. สกริตติကိုမျှဝေပေးမယ်ရွှေနှုတ်ရဲ့အနှစ်ချုပ်စာအုပ်လေးဖြစ်ပါတယ်အဲ့တော့ဒီဘုတ်ကလက်အစီအစဉ်မှာဖြိုးပါတောင်းလို့ဒီစာကိုရွေးချက်ပြီးတော့မျှဝေရလဲဆိုတော့လူအများစုကတစ်ချိန်လုံးမဖြိုးရင်မဖြိုးရင်မဖြိုးရင်အချိန်နဲ့ပတ်သက်လာရင်ဘာမှမလုပ်တတ်ဘူးဆိုတဲ့သူတွေအများများဖြစ်တဲ့အတွက်ဒီစာအုပ်လေးကိုမျှဝေပေးထားပါတယ်တခြားလေးဖတ်ပါပြီးရင်ဒီစာအုပ်ကိုဖတ်ဖို့ ready ဆိုရင်ထိုင်းမန်နေဂျမန့်လို့ကွန်မန့်ထဲမှာရေးခဲ့ပေးပါအဲ့ဒီကွန်မန့်တွေကဖြိုးမြင်းနဲ့ပြောသလိုမျိုးအဲ့ကွန်မန့်တွေကဖြိုးတို့အတွက်ဗီတာမင်ဗီတာမင်အားစေးလေးပါเนาะဘာလို့လဲဆိုတော့ဖြိုးကအဲ့ကွန်မန့်တွေဖတ်ပြီးတော့โอเคဖြိုးတွေအတွက်ဗီတာမင်ဖြစ်တယ်ဖြိုးတွေအတွက်ဗီတာမင်ဖြစ်တယ်ဆိုရင်ဖြိုးထင်းအတွက်အခုဒီဗီဒီယိုတွေကိုတင်ဖို့ရှာအတွက်เนาะရိုက်ပေးတဲ့သူတ
along at work. No, now quaya and my low pinier to along at work. Vitamin Peters will appear in a ma, or you bolio, salaja machine. ရှင်တို့မှာကြိုဆိုပါတယ်ဒီနေ့မှာလေးလာမယ့်အနေနဲ့ချုပ်ဆောင်ကြရတော့စာရေးသူကေဗင်ခရုစ်ရေးသားတာတယ်15 secrets of people know about time management ဆိုတဲ့စာအုပ်လေးအကျဉ်းချုပ်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ကျွန်တော်တို့စော်လင်းပါဒီနေ့ခေတ်မှာရရရိုင်းဟာမြင်းမြန်ဆန်ဆန်ဖြစ်ပျက်နေတယ်လို့လူတွေဟာလည်းညီငွေ့စရာကောင်းတဲ့အလုပ်ပေါင်းများစွာနဲ့ချာချာလေးနေကြပါတယ် ကျောင်းဖွေရဒီမှာဆိုရင်အလုပ်တွေကိုအချိန်စရာအပြည့်ညောင်မိုးချုပ်တဲ့အထိလုပ်ကြပြီးမနက်ကြရင်မျက်ကွင်းလေးညိုနေတတ်ပါတယ်တခါတလေအလုပ်တွေမပြီးလို့ရုံးပိတ်ရမှာပါအနားမယူလိုက်ရမျိုးလေးရှိတတ်ပါတယ်စာဖတ်ဖို့လည်းအချိန်မရှိလေ့ကျင့်ခန်းလုပ်ဖို့လည်းအချိန်မရှိမိသားစုအတွက်လည်းအချိန်မပေးနိုင်တဲ့ခြေကုန်လက်ပန်းကျပြီးဒုက္ခတန်တရာလည်နေတတ်ပါတယ်ဒီဆောင်ရဲ့စာရေးစရာဖြစ်တဲ့ကေ
ပါ။သူအားဆုံးတစ်ထွင်လူငယ်တယောက်ပြေးပြီးနေမိညမိအလုပ်လုပ်ခဲ့ပြီးအိမ်လုံးဝမပြန်ခဲ့ပါဘူး။တနေ့လောက်ကြာတော့သူ့လုပ်ငန်းမအောင်မြင်လို့အကျိုးတွေတင်ပြီးကုမ္ပဏီကိုလက်လျှော့လိုက်ရပါတယ်။မကြာခင်မှာပဲနောက်ထပ်လုပ်ငန်းတစ်ခုကိုနေမိအိမ်ညမိထပ်လုပ်ပြန်ပါတယ်။အသက်ကလည်းငယ်စိတ်အားကလည်းတက်ကြွနေတဲ့အရွယ်မှုစားချိန်အချိန်မမှန်ခဲ့တယ်လို့မနေ့9နာရီလောက်ထပြီးညတကောင်ထိအလုပ်လုပ်ခဲ့ပါတယ်။ဒါပေမဲ့ဒီလိုရွရွမမတ်ကြိုးစားမှုတွေကြောင့်သူသိချစ်တဲ့ဇနီးနဲ့အဆင်မပြေဖြစ်ပြီးကြွားရှင်းခဲ့ရပါတော့တယ်။အဲ့ဒီအချိန်တွေကိုပြန်တွေးမိတိုင်းအမြဲတမ်းနှောင်တရနေမိတယ်လို့လည်းကေဗင်ကဆိုပါတယ်။တနေ့မှတော့ကေဗင်ဟာမနေ့9နာရီ20လောက်ရုံးကိုကားနဲ့အတော်မှရဲပန်းခံရပါတယ်။ရဲသားရဲ့အဆိုအရကေဗင်ဟာရဲကားနောက်ကနေအရန်ကြီးကတ်လိုက်နေခဲ့တယ်လို့လမ်းလျင်မြင်းကိုကြော်ပြီးတစ်ဖက်ရင်ကျောကနေရဲကားကိုကြော်ထက်ခဲ့တယ်လို့သိရပါတယ်။ဒါပေမဲ့ကေဗင်ကိုယ်တိုင်ကတော့အဲ့ချင်မူတုနဲ့ကြောရင်းနေတောက်ပြီးအလုပ်ကိုထွက်လာတာကြောင့်နိုးတဝက်ဖြစ်နေပြီးရဲကားကိုကြော်တက်လို့ကြော်တက်မိမှန်းသတိမထားမိပါဘူး။အဲ့ဒီနေ့ကကားအစီးရဲမဖြစ်တာပဲကန်ကောင်းတယ်လို့ပြောရပါလိမ့်မယ်။အဲ့ဒီအချိန်ကျမှကေဗင်ဟာမှားယွင်းနေတဲ့သူ့ဘဝကြီးကိုပြန်လည်သုံးသပ်ကြည့်မိခဲ့ပါတယ်။ကေဗင်ကအချိန်စီမံခန့်ခွဲမှု time management ရဲ့အရေးပါပုံကိုသဘောပေါက်လာခဲ့ပြီးသူ့ရဲ့တနေ့တာအချိန်တွေကိုစနစ်တကျစီမံခန့်ခွဲနိုင်ဖို့လေ့လာမှုတွေပြုလုပ်ခဲ့ပါတယ်။အချိန်ကြာလာတဲ့နေ့မှကေဗင်ဟာအချိန်ကိုကျွန်းကျွန်းကျင်ကျင်စီမံခန့်ခွဲနိုင်သူတဦးဖြစ်လာခဲ့ပြီးဒေါ်လာတန်းနဲ့ချီတန်ဖိုးရှိတဲ့နည်းပညာကုမ္ပဏီတွေကိုတီထောင်နိုင်ခဲ့ပါတော့တယ်။သူရေးသားခဲ့တဲ့ We How to Increase Performance and Profits Through Food Engagement ဆိုတာလေ2011ခုနှစ်ရဲ့CEO တွေအဖက်တင်ဆုံးစာအုပ်ဖြစ်စာရင်းဝင်ခဲ့ပါတယ်။ကေဗင်ကနောက်ပိုင်းမှာအောင်မြင်တဲ့စုဦးတည်ထွင်သူတွေ၊အိုလံပစ်ရွှေတိစိုက်ရှင်တွေနဲ့စာအတော်ဆုံးကျောင်းသားတွေကိုတွေ့ဆုံပြီးအင်တာဗျူးပေါင်းများစွာပြုလုပ်ခဲ့ပါတယ်။ဒ
Di bogo riye, cing kangen mu ni seni digo, tu yari pangbi, cing cula dek kamaro. Di ni lila ame. 15 secrets asapu, people know about time management sore sao pipo lage barure. Di sao ha, New York Times tere nane, Forbes magazine wa paten jao nyong su bitare sao dole pipare. Di sao ma, chasing ma kangen mu lua che, seng agu go bongsi bi. E3C sore seni go, popia tabare. Yamalu soy no, Iapong, see don't know Nisinelu, call Mava. Dinisinema, Isuraga, NRG, Kongago, Yununa Pibi, see don't know Aro, Gapcha, Richa Pencil Chain, Kalena, Chainsia Sojine, Concentrate, Ion Susajino Pipare. 15 Secrets Satsafu, people know about time management Sawye, and Nichon Masuguro, Oba Dai, Kanligan, Quajabi, Popiadoma Pipare. Patamake, NRG, Doacha Limu. Dudiake, Gapchai, Luacha Domu, Tediake, Kalanai, Luacha Namu, Stodake, Concentrate, Luacha Domu. Akante, NRGE, Luacha Limu, Luacha De Chindi, Shabazo Yemi de Kupidi, Tuja, a Chingu, a Jushishi, Dombuba. Chingha, Tamushi John Popiatare, Samudi, Miai Shibare. Uma Apien Chaini Shui, Chaini Mui, Chaini Broma Naupiamele, Sashi Sambodibo. Obare Chainsura, Luda Alamu. Inimia Kwe would be Tari, Janta Mushi, Pine Samu Kuba. Lurenha, Nia Dima, Minibong, the town Lia Liza Mini, Pine Sangabare. Lurenha, Nizinirai, Go by Ne Chango, Gotoni Jarababe. That's all. Idisha, Saisiaji, Charles Diskinga. The Talu, Pion like Detanita Ha, Gunema San Bulu, Bioga Buraba. A chainsure, Jimigo, a Joshi, Don Chana Musoe, Minitango, Damu Tarabu Dubai. Lumiazugaro, a chain terminalone, Paloma Lulumia Bulu, Tene Jabare. Daha, Jean, Marine, Usababe. De Gero, a chain terminema, Tainta, a chain, Donzella, Loluyalu, Yetaquatauda, Ludione, Mesa Gabura, John Sajura, Tepi Ilona, Sashi, Ludigule, Loluyabare. Near the year, Minnie, the town Lia Lizerega, Minnie Tango, a table she alluded at the door, a don't you mess away. Waha, Gianta Bowie, same be Chomula Valime. Dazone, Minnie de Guda, Kayusaiba. Naidiga, Drugu, Dru, Kayusaja Valimelu, Biosman Shija and Pipare. Chombiomesuino, a tango, Sima Kangwajene, Ludia Unine, a Jenzo Lo Magaro, a Chenga, Shababi, Damu Shiresurago, Minnie Tang, the Riani Bubabe. Saidu Kevin Suin. Ailu, a mere and Riani Bodre, do it to Gama. The town Lia Lizes or Namago, Gatari Lusuai. Dilulaja Api, Taneo, Minnie, the town Lia Lizes Rao. Do go to yo, Ederigua, the re baby da Pitabai. Dido, a chain terminal, Yanamina Camialu, down Solare, Jimiji de Gesarigo, Nien Sambo, a mirabao. Lower chair, ne. A look to a gem moody, Conga a pound, I am Susan Mudo Nida, the signy. Jajini, Matasai. Denima, Minnie, Tatonlia, Lise Beshielu, Atama, Bioke Bibabi. Ari Minnie, Tatonlia, Lise Tado, a chain pull down loop, Miana Noval. Tabi me, Guia Kuane, Ayo Susan Muriguro. Tabi, Mientenizan Shibari. Kuangu, Mientenbo, a dread, Joyano, Gofido, Tayone, Miana me. Listening Mamane, a low low double, Lubadi. The Energy Project Gomini, Titandu, Tony Schwazier, Lila Muja, Dudiaha. Mini Guzela, Lolo being, Sita Kwa, Jasin Dwali Shire Lutiabare. Dajau, a chain a jai, Zeta Lolo Pute, a chain to Duma, Pakwe Apimine, Titi Yao, Lolo and Bugada, Buiji Lupio Valime. Tanabadalu, Saisia, Francesco, Serra Luye, De Pamadoro Dagnello Corre, Kenji di Nisenego, a don't you name I. Pamadoro Dagnesuragaro, I am Susamu Abine, Nasa Namne Lolo Bi, Namne Nare, Nisenipiabare. Sanyo, Pomodoro Technique Ejongo, Bomodishilu Baga, De Pomodoro Technique Sauye, Nicho Masugo, Taman Lila Pasunemari. Naurichagaro, Jamaiba. Kuan Suraga, Jamai Gomada, Yashinene, Yadkuba. Yazin, Lunolo Isada, Jamai Ninude, Sataudri, Sadona. Jimimia Tauda, Jene, Gafintadigo, Shochara. Lijinga, Nizin Loda, Sarariha, Jamai Gomudre, Mishima Pide, Mujinibabe. Luachetto. Chuyale, she say Yaganudi. Nasay Yaganuno, Loduma, Portoladi.
တင်ရှားတဲ့စီးပွားရေးပါရဂိုတအုပ်ဖြစ်တဲ့ Beverido Federico Demaxo Preto ဟာသူ့ channel ကပဲထွန်းနှုံစုစုပေါင်းရဲ့80ရာခိုင်နှုန်းဟာတန်ဆွမ်းနဲ့ပဲပင်20ရာခိုင်နှုန်းလောက်ကနေထွက်ရှိနေတာကိုသတိထားမိခဲ့ပါတယ်ဒီအဖြစ်အပျက်ကိုလေ့လာရင်လည်း Preto ဟာ 80/20 rule လို့ခေါ်တဲ့နာမည်ကျော် 80/20 စီးမျဉ်းကိုဖော်ထုတ်နိုင်ခဲ့ပါတယ်ဒီစီးမျဉ်းအရစီးပွားရေးလုပ်ငန်းတွေရဲ့အကျိုးအမြတ်80ရာခိုင်နှုန်းဟာလေ20ရာခိုင်နှုန်းသောလုပ်ငန်းဆောင်တာတွေကြောင့်သာပေါ်ထွက်လာတာဖြစ်တယ်လို့သိရပါတယ်စာရေးသူကေဗင်ကလည်း Preto ရဲ့80/20စိတ်ဓာတ်ကိုကျင့်သုံးဖို့တိုက်တွန်းထားပါတယ်။ကို့မှာလှုပ်ရှားရေးတိတ်များနေပြီဆိုရင်အရေးကြီးတဲ့အလုပ်20ရာခိုင်နှုန်းကိုရွေးထုတ်ပြီးလုပ်ကင်ပါ။ဒါဆိုရင်အရေးမကြီးတဲ့80ရာခိုင်နှုန်းအတွက်ခွန်အားတွေချွေတာပြီးသားဖြစ်သွားပါလိမ့်မယ်။အလုပ်တန်းကိုကိုယ်တိုင်လုပ်ရမှကျင့်တတ်တဲ့စိတ်၊အရာရာကိုကိုယ်ကိုယ်တိုင်ထိ ंछ ုပ်ခြင်းတဲ့စိတ်တွေကိုလျှော့ပါ။လူတစ်ယောက်ဟာကိုယ်အပိုင်နိုင်ဆုံးနဲ့အရေးကြီးဆုံးနယ်ပယ်တွေမှာသာအကောင်းဆုံးဖြစ်အောင်ကြိုးစားတတ်ပါလိမ့်။လိုအပ်ချက်၄တခြားသူတွေရဲ့အချိန်ကိုဝယ်သုံးပါကိုယ့်အချိန်ကိုသုံးသင့်တဲ့နေရာမှာသာသုံးပါသူတွေတနာတွေရညာနာလောက်သားတွေဟာသူတွေရဲ့အလုပ်လုပ်ချိန်41ရာခိုင်နှုန်းကိုသူများကိုခိုင်းလို့ရပြီးအရေးသိမ့်မကြည့်ရဲတောက်တူမရအလုပ်တွေနဲ့ဖြုံးတီးနေမိကြတယ်လို့သိရပါတယ်ဒါကြောင့်အချိန်ကုန်တက်တာပြီးထိရဖို့အတွက်တခြားသူတွေရဲ့အချိန်ကိုဝယ်သုံးတတ်ဖို့လိုအပ်ပါတယ်လူတိုင်းဟာသူ့နေရာနဲ့တူသူ့အလုပ်နဲ့တူပိုင်ပိုင်နိုင်နိုင်လုပ်နိုင်ကြပါတယ်ဒါကြောင့်ကိုမလုံးတဲ့အလုပ်တွေကိုတခြားလူတွေကိုလွှဲပေးလိုက်ပါ။ရာရာတိုင်းကိုစင်းလုံးကျော်ပါဖက်ဖြစ်စင်တဲ့စိတ်ကိုလည်းနည်းနည်းလျှော့တက်ပါတယ်။အလုပ်တစ်ခုကိုကိုယ်တိုင်လုံးတဲ့မလုံးတဲ့အဆုံးဖြတ်ဖို့အတွက်ကိုကုတ်ကိုမေးခွန်းသုံးခုမေးရပါမယ်။ပထမမေးခွန်းကတော့ဒီအလုပ်ဟာငါကိုယ်တိုင်လုပ်ဖို့ထိုက်တန်ရလားဆိုတဲ့မေးခွန်းပါ။တကယ်လို့ကိုယ်တိုင်လုပ်ဖို့မထိုက်တန်ဘူးဆိုရင်လုံးဝမလုပ်ပါနဲ့။ဒုတိယမေးခွန်းကတော့ဒီအလုပ်ကိုလုပ်နိုင်တာငါတယောက်ထဲလားဆိုတဲ့မေးခွန်းဖြစ်ပါတယ်။တကယ်လို့တခြားသူတွေလည်းလုံနိုင်တယ်သူတို့ကိုခိုင်းလိုက်လို့လည်းအချိန်နဲ့ငွေတိတ်မကုန်ဘူးဆိုရင်တော့ကိုယ်တိုင်မလုပ်ဖယ်တခြားလူကိုလွှဲပေးလိုက်တယ်ပါတတိယမေကွန်းကတော့ဒီအလုပ်ကိုလုပ်ဖို့ပုံမှန်ကြာချိန်ထက်အချိန်တဝက်ပဲရမယ်ဆိုရင်ငါဘယ်လိုလုပ်မလဲဆိုရဲမေကွန်းပါဒီမေကွန်းကိုမေးလိုက်ခြင်းအပြင်အချိန်ကုန်တက်တာမဲ့နီးလန်းတွေနဲ့လုပ်ပုံကိုင်ပုံတွေကိုစဉ်းစားမိလာစေနိုင်မှာဖြစ်ပါတယ်အခန်း1ကပ်ချာဤလိုအပ်ချက်3မျိုးလိုအပ်ချက်5အရေးကြီးဆုံးအလုပ်တစ်ခုကိုရွေးချယ်၍ကြံအလုပ်အားလုံးထက်ရှေးဦးစွာလုပ်ကင်ပါမစ္စရီစိန့်လူးဝစ်တက်ကတူရဲ့ပေါမော့ကထရစ်မက်ကန်ရဲ့သူတည်တနာအရာအချိန်စီမံခန့်ခွဲခြင်းရဲ့တော့ချက်ဟာ Most Important Task MIT လို့ခေါ်တဲ့အရေးကြီးဆုံးအလုပ်ကိုရွေးချယ်နိုင်ခြင်းနဲ့ဒီအလုပ်ကိုဘယ်လိုနည်းစနစ်နဲ့လုပ်ကင်တယ်လဲဆိုတဲ့အချက်နှစ်ချက်ဖြစ်တယ်လို့သိရပါတယ်စီမံခန့်ခွဲမှုနယ်ပယ်ရဲ့ဖခင်ကြီးဖြစ်တဲ့ဖီတာဒရက်ကာကလည်းကြွန့်ကျင်မှုဆိုတာအလုပ်ကိုမှန်မှန်ကန်ကန်လုပ်တတ်ခြင်းဖြစ်တယ်။ထိရောက်မှုဆိုတာကတော့မှန်ကန်တဲ့အလုပ်ကိုလုပ်တတ်ခြင်းဖြစ်တယ်။ Efficiency is doing the thing right. Effectiveness is doing the right thing လို့ပြောခဲ့ဘူးပါတယ်။ဒီနေရာမှာဆိုလိုတဲ့မှန်ကန်တဲ့အလုပ်ကိုလုပ်တတ်ခြင်း doing the right thing ဆိုတာဟာအရေးအကြီးဆုံးလို့ MIT ကိုရွေးချယ်ထားခြင်းပါပဲ။ MIT ကိုရွေးချယ်နိုင်မှုအတွက်အလုပ်ရဲ့ရည်ရွယ်ချက်အရေးပါမှုလက်ရှိအနေထားနှုန်းနဲ့အကဲဖြတ်သုံးသပ်ပြီးအလုပ်တွေကိုအရေးပါမှုအစဉ်အတိုင်းတန်းစီရမှာဖြစ်ပါတယ်။ဒါဆိုရင်ထိတ်ဆုံးကအရေးကြီးဆုံးဖြစ်တဲ့ MIT ကိုရွေးချယ်ဖမ်းဆုပ်နိုင်ပါလိမ့်မယ်။နောက်ပြီးကိုယ့်ရဲ့ရည်ရွယ်ချက်ဟာတိုင်းတာလို့ရပြီးတိကျတဲ့ရည်ရွယ်ချက်မျိုးလည်းဖြစ်ဖို့လိုပါတယ်။ဥပမာအဖြစ်ပတ်စံစုမယ်လို့ရည်ရွယ်တာမျိုးထက်ဒီနှစ်ကုန်ရင်ဒေါ်လာ5000ပြည့်အောင်စုမယ်လို့တိတိကျကျရည်ရွယ်တာမျိုးကပိုကောင်းပါလိမ့်မယ်။ MIT ကိုရွေးပြီးတဲ့အခါမှာအဲ့ဒီ MIT အလုပ်ကိုထိရောက်တဲ့နီလန်နဲ့လောက်ကင်နိုင်မှုလည်းလိုအပ်ပါတယ်။အဲ့ဒါကိုတော့အလုပ်ကိုမှန်မှန်ကန်ကန်လုပ်တတ်ခြင်း doing the thing right လို့ခေါ်ပါတယ်။ဒီအစ်စ်မှာတော့ဘယ်လိုလုပ်ရင်ဒီအလုပ်မြန်မြန်ပြီးမလဲ။ဘယ်နီလန်ကိုတောင်းရင်ပို့ပြီးထိရောက်မလဲ။အစရှိတဲ့မေးခွန်းတွေကိုအဖြေရှာပါလိမ့်မယ်။နောက်တစ်ချက်ကတော့အချိန်ပါ။စာရေးသူခေဘင်ကတော့အရေးကြီးဆုံးဖြစ်တဲ့ MIT အလုပ်တွေကိုမနက်ပိုင်းမှာ2နာရီလောက်အချိန်ပေးပြီးလောက်ကင်ဖို့အကြံပေးထားပါတယ်။အားကြောင့်လဲဆိုတော့မနက်ပိုင်းဟာအလုပ်ပြီးမြောက်နိုင်စွမ်းအမြင့်မားဆုံးဖြစ်လို့ပါပဲ။ဒူးတက်ကတိုရဲ့စိတ်ပညာဆိုင်ရာပေါမခဖြစ်တဲ့ဒန်အာရီယယ်ရဲ့အဆိုအရလည်းလူသားတွေဟာပြည့်ပြည့်ဝဝအိယာနိုးပြီးနောက်2နာရီအတွင်းမှာစိတ်ပိုင်းဆိုင်ရာစွမ်းဆောင်ရည်အမြင့်ဆုံးဖြစ်တယ်လို့သိရပါတယ်။ဒါပေမဲ့လည်းလူအများစုကတော့အဲ့လိုတန်ဖိုးရှိတဲ့မနက်ပိုင်းအချိန်တွေကိုအရေးမကြီးတဲ့အလုပ်တွေနဲ့ကုန်ဆုံးမိတတ်ကြပါတယ်။ဒါကြောင့်မနက်အိယာထပ်ပြီးချင်း2နာရီအတွင်းမှာဖုန်းကိုဆိုင်းလိုက်လို့အီးမေးလ်နဲ့ဆိုရှယ်မီဒီယာတွေကိုပိတ်ပြီးMIT အလုပ်တွေကိုပဲအာရုံစုစိုက်တင်ပါတယ်။လိုအပ်ချက်6အရေးကြီးတဲ့အလုပ်ကိုအထောက်အကူမဖြစ်စေတဲ့အရာမှန်သမျှကို
no lu pyo ba kaba a chan taung song sin win warren buffett ga a ji je aw myin du ri ha a ya ya rai ni ba go no lu pyo le shi ja ba de da ha ta man aw myin du ri ne a ji je aw myin du ri ja ga kwa cha cha ba be lu pyo ge bu ba de ti ni da ma 1440 minute be shi ye atwat ta khu khu go yes lu pyo lai da ne ta cha ta khu go no lu nyin lai bi da phit daw ba de da li lu pi lai lu ba ma phit ba bu le lu tin ge de kai sa ri ha Now the chema, now the yaziari, pila de bare. A timo kisali ha, senidobe. A wea ji, timulune. A nayo do, ji pinitago, tribute de mare. Tirupiola lu, lurango, no lupio amelurole, masulubao. A cuni down la recama. Cuni de, macuni de, de chasenabuguda, soluraba. Turuba a cuni down la rago, yempe milo sovi, gogogo, a piemetemane. No lupio bile. Tapada, Google, Balu Timlesura, Timutubane. Kune, Genita Tengajene Soino, Tululu, Nale Bijabaleme. Tigelu, Nale Mabina Musoile, Gone Timitabane. Lu Alungo, Sejinel, Lai Shimpianibo, Batumama Dawam Shibao. Luache, Kune. Masusao, Noble Dogo, Miesaunaba. Masusao Liriga, Gonema, Piacane Polare, Segu Idiarigo, Mapiopiao, Taini Binamare. အချက်လက်တစ်ခုခုကိုထပ်ခါတခါပြန်ရှာနေရတာမျိုးမဖြစ်အောင်လေမဆုဆောက်လေးတွေကကိုညီပေးပါလိမ့်မယ်ဂရိလူမျိုးစီးပွားရေးပညာရှင်အရစ်စတိုတဲအိုနက်ဆစ်ကမဆုဆောက်တော့ကိုအမြဲဆောင်ထားတဲ့နယ်လို့ပြောခဲ့ဘူးပါလေဗာဂျင်ဂရုရဲ့တီထောင်သူရစ်ချက်ဘရန်ဆွန်ဟာလေမဆုဆောက်ဟာသူ့ရဲ့တန်မှုအရှိဆုံးပိုင်ဆိုင်မှုဖြစ်တယ်လို့ဆိုပါတယ်ပြောရမယ်ဆိုရင်မဆုဆောက်လေးတွေဟာအောင်မြင်သူတ
ရာလက်နေရေးမှတ်ခြင်းဟာနားထောင်နေစွမ်းရည်ကိုရောစဉ်းစားသုံးသပ်တဲ့အသိဉာဏ်ပိုင်းကိုပါပို့ပြီးအသုံးပြုရတယ်လို့ဆိုပါတယ်အတန်ဖန်းထားပြီးမှကွန်ပျူတာရဲ့စာပြန်ရိုက်တဲ့လူတွေကတော့အုံနောက်ကိုတိတ်မတုံးကြဘူးလို့သိရပါတယ်ဒါကြောင့်အလုတ်ကိုတိတိယယောက်လုံနိုင်သူတယောက်ဖြစ်ခြင်းနဲ့ဆိုရင်မတ်ဆုစာအုပ်တုပ်ကိုကိုယ်နဲ့မကွာဆောင်ထားဖို့မမေ့ပါနဲ့အခန်း3ကလင်နာဤလိုအပ်ချက်5မျိုးလိုအပ်ချက်8ပြက်ကလေးနဲ့အလုပ်လုပ်ပါအလုပ်စရင် to do list နဲ့အလုပ်မလုပ်ပါနဲ့အလုပ်တစ်ခုကိုတကယ်လုပ်ချင်ရင် to do list ထဲထည့်ထားရုံနဲ့မပြီးပဲအဲ့ဒီအလုပ်တွေအချိန်စရာအတိအကျသတ်မှတ်ပေးဖို့လိုအပ်ပါတယ်အလုပ်စရင် to do list တွေမှာကပြဿနာနည်းနည်းရှိပါတယ်ဒီစီးရင်တွေမှာလုပ်စရာအလုပ်တွေကိုမြင်နေရပေမဲ့ဘယ်အလုပ်ကိုဘယ်အချိန်မှာလုပ်ရမလဲဆိုတာတော့အတိအကျမပေါင်းမှာပါဘူးဒီတော့လုပ်စရာရှိတဲ့အလုပ်ရှင်းကိုထိုင်ကြည့်ပြီးစိတ်ဖြည့်စည်းမှုတွေဖြစ်နေတတ်သလိုတကယ်အရေးကြီးတဲ့ MIT အလုပ်တွေကိုလည်းလုပ်ကင်ဖို့ပြက်ကွက်မိတတ်ပါတယ်ထိတ်တန်းဆင့်အောင်မြင်သူတွေဟာ to do list တွေကိုမသုံးကြဘဲပြက်ကရင်ကလန်နာကိုသာအသုံးပြုကြတာကိုတွေ့ရပါတယ်သူတွေတနာတွေရကိုလုပ်စရာရှိတဲ့အလုပ်တွေကိုပြက်ကရင်ထဲမှာထည့်သွင်းလိုက်ခြင်းဟာအုံနောက်ကိုဝင်ပေါ့သွားစေသလိုစိတ်ဖြည့်စည်းမှုကိုရောကြစေပြီးစိတ်ပိုင်းဆိုင်ရာစွမ်းဆောင်ရည်ကိုပိုကောင်းလာစေလို့သိရပါတယ်။ဒါပေမဲ့ပြက်ကလေးနဲ့ပတ်သက်ပြီးတတိထားမယ့်အချက်လေးတွေတော့ရှိပါတယ်။ပထမအချက်ကတော့အရေးကြီးတဲ့အလုပ်တွေအတွက်အချိန်များများသတ်မှတ်ထားဖို့ပါ။ဥပမာအားဖြင့်နေ့စဉ်နေ့တိုင်းမှာဖောက်တယ်ရီနဲ့ဆက်တွေ့ပြောဆိုဖို့အချိန်ဖယ်ထားတာမျိုးပေါ့။ဒုတိယအချက်ကတော့နေကင်းဘက်မှာမျှော်လင့်မထားတဲ့ကိစ္စတွေကိုကြုံရနိုင်တဲ့အတွက်နေ့စဉ်နေ့တိုင်း MIT အလုပ်တွေကိုတတ်နိုင်သမျှစစစစီလုပ်ထားဖို့ဖြစ်ပါတယ်။တတိယအချက်ကတော့အရေးပေါ်ကိစ္စတွေနဲ့ကြုံလာရင်တော့ MIT အလုပ်တွေကိုကန်ဆယ်မလုပ်ဖို့ဖြစ်ပါတယ်။အလုပ်ကိုကန်ဆယ်လုပ်မဲ့အစားနောက်ထပ်အချိန်တစ်ခုကိုရွှေ့လိုက်လို့ရပါတယ်။ထုတ်ထအချက်ကတော့ကလနာအတိုင်းအတိအကျလိုက်နာပြီးအရေးမကြီးတဲ့အလုပ်တွေကိုငင်းဆန်ဖို့ဖြစ်ပါတယ်။ကလနာကိုတိတိယယောက်အသုံးပြုနိုင်မယ်ဆိုရင်ကြီးမားတဲ့အကျိုးကျေးဇူးတွေနဲ့ဘဝရဲ့ပျော်ရွှင်မှုတွေကိုရရှိလာနိုင်စေလိမ့်မယ်လို့ကယ်ဗင်ကဆိုပါတယ်။လိုအပ်ချက်6နေ့ရက်တရက်နဲ့ပထမဆုံးမိနစ်60ကိုစိတ်နဲ့ကိုအားပြည့်စီမယ်လေ့ကျင့်ခန်းတွေပြုလုပ်ပါနာမည်ကျော်စာရေးဆရာနဲ့ဟောပြောသူတူဖြစ်တဲ့ Hal Elrod က SAVERS လို့ခေါ်တဲ့အဆင့်60ပေါင်ဝင်တဲ့မနက်ကင်းကျင့်စဉ်တစ်ခုကိုဖော်ထုတ်ခဲ့ပါတယ်ဒီစနစ်မှာ X ဆိုတာက Silence လို့ခေါ်တဲ့တိတ်ဆိတ်ခြင်းကိုညင်ညွန်ပါတယ်ဥမာအဖြစ်တရားထိုင်တာမျိုးပေါ့ A ဆိုတာက Affirmation လို့ခေါ်တဲ့တန်နိုင်ထန်ချခြင်းပါဥမာအဖြစ်ဒီနေ့အတွက်မလုံးမဖြစ်အလုပ်တွေကိုစဉ်းစားတာမျိုးပေါ့ V ဆိုတာကတော့ Visualization လို့ခေါ်တဲ့ပုံဖော်ခြင်းမှာ
ဥမာအပြင်ကိုယ့်ရဲ့ရည်ရွယ်ချက်တွေကိုစိတ်ထဲမှာပုံဖော်ကြည့်တာမျိုးပေါ့။ဤစုရာကတော့အစဆိုင်းလို့ခေါ်တဲ့လေ့ကျင့်ခန်းဖြစ်ပြီးအားစုရာကတော့ရီဒင်းလို့ခေါ်တဲ့စာရေးခြင်းဖြစ်ပါတယ်။အက်စုရာကတော့စကရစ်ဘင်းလို့ခေါ်တဲ့စာရေးခြင်းဖြစ်ပါတယ်။ဥမာအပြင်နေ့စဉ်မှတ်တမ်းရေးတာမျိုးပေါ့။စ၊ဗီ၊အီ၊အာ၊အက်စ်နည်းစနစ်ဟာအောင်မြင်သူတွေရဲ့မနက်ခင်းအပြုအမူတ
ဖြစ်လာနိုင်လိမ့်မယ်လို့စာရေးသူကအကြံပေးထားပါတယ်။လိုအပ်ချက်30လုံးစရာအလုပ်တွေကအမြဲတမ်းမကုံနိုင်မခန့်နိုင်ရှိနေမှာပဲဆိုတာကိုလက်ခံလိုက်ပါလူများစုဟာအလုပ်တွေအားလုံးပြီးမှအိမ်ပြန်မယ်အလုပ်မပြီးမချင်းမအိပ်ဘူးအစားရှိသဖြင့်စက်ကူးမိတတ်ကြပါတယ်ဒါပေမဲ့ဘလောက်ပဲလှုပ်လှုပ်လုံးစရာအလုပ်တွေကဘတော်မှကုံသွားမှာမဟုတ်ပါဘူးဒါကြောင့်အလုံးအကျုံအလုပ်လုပ်တာမျိုးကိုရှောင်ရှားတတ်ပါတယ်အလုံးအကျုံအလုပ်လုပ်ခြင်းဟာခရစ်တစ်ကကနေပတ်စံချီးသုံးလိုက်လို့ပဲနောက်တစ်ချိန်မှာအတူနဲ့ပြန်ပေးဆက်တတ်ပါတယ်Facebook ရဲ့အမျိုးသမီး CEO ဖြစ်တဲ့ Sheryl Sandberg ကညနေ 9:00 ခွဲတာနဲ့ပုံမှန်အလုပ်စမီ 6:00 မှာမိသားစုနဲ့ညစာစားလေးရှိပါတယ်။သူမဟာမိသားစုထမင်းဝိုင်းကိုအရန်တန်မိုးထားတာကြောင့်ဘလို့အကြောင်းမျိုးနဲ့မှအပြတ်မခံပဲအချိန်သက်သက်ဖေးထားတာဖြစ်ပါတယ်။ဒါကြောင့်လဲ Sheryl Sandberg ဟာအလုပ်မှာရောမိသားစုဘဝမှာပါအောင်မြင်တဲ့အမျိုးသမီးတစ်ယောက်ဖြစ်နေတာပါ။လူတွေဟာတာဝန်ယူခြင်းစိတ်တိတ်များသွားတဲ့အခါမျိုးကိုယ့်ကိုယ်ကိုအပြစ်ရှိတယ်လို့ခံစားရတဲ့အခါမျိုးနဲ့စင်လုံးကြောဖြစ်ခြင်းစိတ်တိတ်များသွားတဲ့အခါမျိုးတွေမှာအလုပ်ကိုအလွန်ကြော်လုပ်မိတတ်ပါတယ်။ဒါပေမဲ့ဘဝမှာချစ်ချင်းမြတ်တာအတွက်လည်းအချိန်ပေးဖို့လိုသေးတယ်ဆိုတာမမိပါနဲ့။ကိုချစ်တဲ့လူတွေကိုမေ့ထားပြီးအသေးအတန်အလုပ်လုပ်နေရုံနဲ့လည်းလှုပ်ရှားအလုပ်တွေကကုံသွားမှာမဟုတ်ပါဘူး။ဒါကြောင့်ဘယ်အချိန်မှာရက်တန့်တင်တယ်ဆိုတာကိုနားလည်အောင်ကိုယ်တိုင်လေ့လာသင်ယူမှာဖြစ်ပါတယ်။လိုအပ်ချက်17မတူညီတဲ့နေရက်တွေမှာမတူညီတဲ့ပုံစံသင်နေတဲ့အလုပ်လုပ်ပါTwitter နဲ့ Square Company တွေရဲ့တီထောင်သူနဲ့ CEO ဖြစ်တဲ့ Jack Dorsey ဟာသူ့ရဲ့မြင်မာတဲ့အလုပ်လုပ်နိုင်စွမ်းအကြောင်းမျှဝေပေးခဲ့ပူပါတယ်။အဲ့ဒါကတော့နေ့ရက်တရက်ချင်းစီမှာကွဲပြားခြားနားတဲ့အသင်းတွေနဲ့အလုပ်လုပ်ချင်မှာပဲ။ဥပမာအဖြစ် Jack Dorsey ဟာတနင်္လာနေ့မှာကုမ္ပဏီနှစ်ခုလုံးကဝန်ထမ်းတွေနဲ့အစည်းအဝေးလုပ်ပါတယ်။အင်္ဂါနေ့မှာထုတ်ကုန်တွေကိုအာရုံစိုက်ပါတယ်။ဗုဒ္ဓဟူးနေ့မှာတော့ Marketing Mind ကိုအာရုံစိုက်ပါတယ်။ကြာသပတေးနေ့မှာအကျိုးတူပူးပေါင်းဆောင်ရွက်မှုတွေကိုအာရုံစိုက်ပြီးတောက်ကြနေမှာကုမ္ပဏီတွင်ဒလီစီရိုင်းနဲ့ဝင်းနေအသည့်ရွေးချယ်ခံထားရေးတို့ကိုအာရုံစိုက်ပါတယ်။စနေနေ့မှာတော့ပြပြဝဝအနားယူပြီးတောင်တက်တာမျိုးလုပ်လို့ရှိပါတယ်။တနင်္ဂနွေနေ့မှာတော့တပတ်လုံးမှာလုပ်ခဲ့သမျှနီးပြူဟာတွေတုံ့ပြန်မှုတွေကိုပြန်သုံးတက်ပြီးလာမယ့်သတင်းပတ်အတွက်အစဉ်သင့်ပြင်ဆင်လို့ရှိပါတယ်။ထင်ရှားတဲ့စွန်ဦးတီထွင်နီးပြတယောက်ဖြစ်တဲ့ဒန်ဆူလီဗန်ကတော့သတင်းပတ်တိုင်းမှာကွဲပြားခြားနားတဲ့တင်သုံးမျိုးရှိတယ်လို့ဆိုပါတယ်။အဲ့ဒါတွေကတော့ Focus Day,Buffer Days နဲ့ Free Days တို့ဖြစ်ပါတယ်။ Focus Day ဆိုတာကအပြည့်အဝအာရုံစိုက်ရမယ့်နေ့ရက်တွေပါ။အဲ့လိုနေ့တွေမှာအစည်းအဝေးလုပ်တာမျိုးလိုကိစ္စတွေကိုမပြုလုပ်ဘဲဝန်ထမ်းတိုင်းဟာကိုယ့်အလုပ်ကိုအပြည့်အဝအာရုံစိုက်ရမှာဖြစ်ပါတယ်။ Buffer Days ဆိုတာကတော့တဦးနဲ့တဦးတွေ့ဆုံညှိနှိုင်းပြီးအလုပ်လုပ်ရမယ့်နေ့တွေဖြစ်ပါတယ်။ဒီလိုနေ့တွေမှာတော့အစည်းအဝေးတွေ၊သင်တန်းတွေ၊တာဝန်လွှဲပြောင်းမှုတွေကိုလုပ်ဆောင်မှာဖြစ်ပါတယ်။ Free Days ကတော့ကိုယ့်ကိုယ်ကိုချာချင်းပြန်သွင်းရမယ့်အားလည်ရက်တွေဖြစ်ပါတယ်။နေတိုင်းကိုမတူညီတဲ့ကောင်းစဉ်၊မတူညီတဲ့နောက်ခံပုံစံတွေနဲ့ပိုင်းခြားပြီးအလုပ်လုပ်တတ်မယ်ဆိုရင်အရင်ကထက်အလုပ်တွင်ကျလာမှာဖြစ်တယ်လို့စာရေးသူခေဘင်ကဆိုပါတယ်။လိုအပ်ချက်12တခြားဆက်သွယ်စရာနည်းလမ်းမရှိတော့တဲ့အဖြစ်မနေအခြေအနေမျိုးမှသာအစည်းအဝေးလုပ်ပါ။ Billionaire Mark Cuban ကတယောက်ယောက်ကချက်လက်မှတ်ရေးပြီးပတ်စံပေးမှသာအစည်းအဝေးလုပ်ပါလို့ပြောခဲ့ပူပါတယ်။ဒီစကားကိုလေ့လာကြည့်ရင်အစည်းအဝေးတွေဟာဘလောက်ထိမနှိမ့်မြိုစရာကောင်းနေဆိုတာကိုသိနိုင်ပါလိမ့်မယ်။အစည်းအဝေးမီတင်တွေဟာလူတွေရဲ့အာရုံစူးစိုက်မှုကိုပျက်စီးစေနိုင်ပါတယ်။ပုံတည်ကားချက်သတ်မှတ်ထားတဲ့အစည်းအဝေးအချိန်တွေမှာလူတွေဟာရေးမကြည့်တဲ့ကိစ္စတွေကိုသာပြောဆိုတတ်ကြပါတယ်။နောက်ပြီးအစည်းအဝေးကိုတက်ရောက်တဲ့သူတွေကလူမှန်နေရာမှာမဖြစ်ခဲ့ဘူးဆိုရင်လည်းအချိန်ကုန်ရင်သာအဖတ်တင်ပါလိမ့်မယ်။ဒါကြောင့်အစည်းအဝေးတွေကိုမလုံမဖြစ်တဲ့အခြေအနေမျိုးမှသာလုပ်တတ်ပါတယ်။တကယ်လို့အစည်းအဝေးလုပ်ရပြီဆိုရင်လည်းထိရောက်တဲ့အစည်းအဝေးဖြစ်အောင်လုပ်တတ်ဖို့လိုပါလိမ့်မယ်။ဒါနဲ့ပတ်သက်ပြီး Google, Apple နဲ့ Virgin Group ကုမ္ပဏီတွေရဲ့နည်းလမ်းကိုအတူယူနိုင်ပါတယ်။ဒီကုမ္ပဏီတွေမှာအတက်နိုင်ဆုံးလူချင်းတွေ့ပြီးဆွေးနွေးဖို့ကိုအားပေးထားပြီးအစည်းအဝေးတွေကိုတက်နိုင်တယ်များရှင်းချထားပါတယ်။အစည်းအဝေးကိုမပါမဖြစ်တဲ့လူနည်းစုနဲ့ပဲကျင်းပလို့ရှိပြီးအစည်းအဝေးပြုလုပ်ခြင်းကိုလည်းတိုးနိုင်တယ်များတိုးအောင်စီစဉ်ထားပါတယ်။
CV Kanema, Loin to Shin Tibiama Pibi, Ponta Biora Lulu, now Shadigule, Quimbiba. Same with Azia Gone, CV Posa Nigaro, Stitch of Ye, Nashon Loaded CV Ne, Richard Branksu Ye, Mataya be loaded, CV of Pibare. Lila Muri Jale, Mataya be loaded CV Ha, Timey loaded CV Te, Bubi Tiamu Shielu, Diabare. A canly. Concentrate. Luachet domu. Luachet sato. Imi, a winsarai bon. Imi, in bausco, tenchopa. Professional jaja sadwebi, lolo jare kama. Imi go, matonu mapibao. Tabimele, de talurie, imi riga. Go logo, now ni au, now share bina nagule, mamibane. Imi in bausco, sisijiha, swellenzi, legend coup pibare. Onoha, imi de yaunibi. The Paga go, Sabianabi, Sashi, Chapita Lirigo, Jala Yarekama, Sichinemu Yazire, Duba Mango, Tolo Bibai. Jala Rekama, Imi in Bosco, Machakana Dwaji Jene, Chachin Sapian Genuha, Legend Kulu, Pedora Babe. Isama Saidu Kevinga, Imi in Bosco, Tincho Nambu Dre, a synchronous single, Abadai, Jambu Tabai. Sente Imi, newsletters look for it. Imi seen to Tamurigo, and subscribe Lobjiba. Sene, Imi Chabimu, notification ego baitaba. Sendo, Imi in Bosco, Denny Donjin Lauda, Chenkan and Necessiva. Sendi, Dililo Nisenego, Gentoma. Dililo Suragaro, Kucha Chen Loche. Do it right away. Tumiago Lubije. Delegate. Shui Sanche, Defarne, Pepiche, Delido Pipai. Singa, Imi de Kugo Mopogene, Tessim Yawimu, forward. CC Melokema. Tigabu Lumalo, Nakabian Senaba. Three inchaladui, Pombomum Shizibu Adre. Jimiti, Imi Purarigo, Nena de Mianeo, Shoba. Sinchau. Imi Jaya, Sajama. A tiga loose arm and Gisago, Yidaba. Uma Apje. Now so Tamayago, three beje. Sabia Melua, Sashi de Pimo. Dasuin de Padale, Guzigo, Shiline Imiri, Bambu de Labare. Sinkone. Imi go Danadimia to do Yiba. ဖြစ်နိုင်ရင်အီးမေးလ်ရဲ့စာကိုအများဆုံး၅ချောင်းလောက်ပဲရေးပြီးတက်လီလာခြင်းလေးလာဖို့အတွက်ဝက်ဘ်ဆိုက်လင့်ဖြစ်ဖြစ်အောက်မှာထည့်ပေးတတ်ပါတယ်။လိုအပ်ချက်၁၄အလုပ်တိုင်းကိုတစ်ချိန်လောက်တော့တွေ့ထိကြည့်ပါ။ဒီစာအုပ်မှာ ချင်းကိုအသုံးပြုပြီးစမ်းလို့ကြည့်ပါချက်ချင်းမပြီးနိုင်ဘူးဆိုမှအဲ့ဒီလောက်ကိုနောက်တစ်ချိန်မှာလောက်ကင်မှုအတွက်ကလန်နာနဲ့ထည့်ထားလိုက်ပါဥမာအဖြစ်အီးမေးတွေကိုဖတ်ကြည့်ပြီးရတဲ့အခါချက်ချင်းစာပြန်နိုင်ရင်စာပြန်လိုက်ပါအချိန်ယူပြီးဖြည့်ရှင်းရမယ်အီးမေးတွေကိုတော့ကလန်နာထဲမှာအလုပ်နံပါတ်နဲ့ထည့်ရေးထားလိုက်ပါဒါဆိုရင်အီးမေးတိုင်းနဲ့ပတ်သက်ပြီးလောက်ဆရာရှိတာတွေရှင်း
ဝတ်အစားတွေနဲ့အရောင်နှူးတဲ့အဝတ်အစားတွေကိုရွေးထုတ်ပြီးခွဲလျှော်လေးရှိကြပါတယ်။ဒါပေမဲ့ပိုပြီးထိရောက်မှုရှိဖို့အတွက်အစာကလေးကအင်းကြီးအားလုံးကိုအဝတ်ချက်နှစ်ချက်နဲ့တစ်ခါတည်းကြိုတင်ခွဲထားလိုက်လို့ရပါတယ်။တမင်းစားပြီးရင်ပကံကိုဘေးစင်နဲ့ပြည့်ထည့်ထားလိုက်တာထက်လက်စင်းရင်နဲ့တစ်ခါတည်းဆေးလိုက်တာမျိုးချမ်းဝမှာသတင်းစာယူရင်နဲ့စားတဲ့ပုံးတွေကစားတွေကိုပါယူလာခဲ့တာမျိုးအိမ်ထဲကိုလမ်းလျှောက်လာရင်နဲ့အေးမကြီးတဲ့စားတွေကိုဖယ်ထုတ်ခဲ့တာမျိုးစားရရီဟာ touch it once နေ့စနစ်တပါပဲခြုံပြောရရင်တော့အခုချက်ချင်းမိနစ်ပိုင်းလောက်နဲ့လှုပ်လို့ရတဲ့အရာတွေကိုအကျွေးမထားပဲတစ်ခါတည်းလှုပ်လိုက်ဖို့ဖြစ်ပါတယ်လှုပ်ရချက်15အချိန်ဆွဲမှု procrastination ကိုကြော်လွှားနိုင်ဖို့အတွက်အနာဂတ်မှာဖြစ်လာမယ့်ကိုယ့်ရဲ့စိတ်ကိုမယုံကြည်ပါနဲ့အချိန်ဆွဲမှု procrastination ဆိုတာဟာရေးကြည့်တဲ့လုပ်တွေကိုနောက်ပို့ခြင်းစိတ်ချမ်းသာစရာအလုပ်တွေကိုပဲလုပ်နေမိခြင်းကိုဆိုလိုတာဖြစ်ပါတယ်လူအများစုဟာအလုပ်တစ်ခုမလုပ်ခင်မှာအလုပ်နဲ့ပတ်သက်တဲ့အချက်လက်တွေကိုရှာဖွေစုဆောင်းနေရှိကြပါတယ်ဒါပေမဲ့အချက်လက်တွေအားလုံးကိုနားလည်ပြီးသွားချိန်မှာဒီအလုပ်ကိုလုပ်ဖို့စိတ်အားတက်ကြွမှုရှိတော့ပဲ Facebook Twitter နဲ့ TV လိုဖျော်ဖြေရေးတွေနဲ့အချိန်ကုန်မိတတ်ပါတယ်အဲ့လိုဆိုရင်တော့အလုပ်ပြန်စားဖို့ကြိုးစားချိန်မှာစိတ်တက်ခွန်အားတွေအများကြီးတုံးပြီးအချိန်ပြန်ယူရပါလိမ့်မယ်အမေရိကန်စိတ်ပညာရှင်ဒေါက်တာဂျိုးဇက်ဖာရာရီကမ
America ye myoda myodami 20 ya gain no ha kala shi cha a chain swet tat de chronic procrastinator ri phit ja de lu so ba de da ba me a chain swet chin ye adika chaung yin ha pyin mu laziness ma hoh ba chain swet chin ye adika lat de ga anaga ma phit la nai ne ko sai ye a pyaung le ko short twet mi lo ba so lu ra ga ro a khu chain ma pan nai nwi tan nei tan nwi a kai ma cha mat ni bi me naw de chain ma ko ye sia tat jwa mu ga a khu ne ma tu nai no ra ko tadi tha bu pyo chin na ba be Saidu Gabinga, Chain Swaging O Yen Sambu at Nilan Chugo Jampi Tabare. Patama Nilangaro, Uye Jimaja Banango, Nache, Senabuba. Banango Yawing, Kanzayame, Sijin Hamuguyo. Banango Mayawing, Kanzame, Najem Muguba, Senzama Pipare. Duria Nilangaro, Senlucho Pipote, Legume, Jimaja Muguda, Chamabu Pipare. Uma Api, Doma Lanshame, Sore, Uja Muta Sai. Landable puppy mensure, you a jamua, obi, lopinaji, miavalime. Landable bibi a chema, who we tap yajin sale, tuadu, pipo lanimare. Tadia nilangaro, kukugo, subi dami senigo, genomu pipare. Sota nilangaro, gune alo tu, twelome, shongiare, portiago, shapujin pipare. Nigonjo ninebio mensureno. 15 secret sasapu, people know about time management sauma. Lodigo, tea out twin jazime. E. 3C, Nisane, Luacha Sangamugo, Pasulila Gabby Babi. Disaue Patamakema. E. 3C, Nisane, Energy, Koane Patade, Luacha Lihuo, Pobia Kevare. Turia Camaro, Capchalu Corre, Lodigo, Panso Ucha Nidigo, Lila Gamma Chabari. Tadia Camaro, Kalanalu Corre, a change the Aswajene Patade, Luacha Nagu, Pobia Gavari. Stota Camaro, concentrate Lucore, Ion Susan Muna Patade, Luette Tongugo, Lila Pasugama, Chepari. Okeba, Saidu, Kevin Cruz Yeda Tari, 15 Secrets Sasapu People Know About Time Management, Sagli, a Jinjo Guru, Dimawe Janagui Pubokna, Shinogu Abijari Pretamia Alo, Jama Shunajabazi. Okay, this is our patchy bureau. Ma, go time management. A chain up at the line. Barry, you pay on the mile. Pin, Barry, go nale to alle surago. Commander, ma, the Charlie, Sweeney Piva, and he Sweeney Pira at Chatti Gale. No, go Sweeney Pira Yari at the Chadu at Miai Miai, a two year called Kugo. No, since I see there, a talk of you see there, the Jamulu, Commander, my Yakabiva, the chain name of it. She know ye, Dilumu Saudi, the Boja, so we know them at Dilumu. Idea Township Biroma, Dilomio application at the Delit Kurema, no, Nanganda Sao Pang Yatwa, Shibare, subscription web Biroma, Patchinessui, Divonamako, Tosa Biroma, Sataluyabare, the chain name of it, no, subscription at Taula, the Nit Tassas of Yoshi, the Tassa, where do they got all, go to Tassa, where is we now Tatia go to Tassa, let's all Yama Pietro, Yan Yango, Ten, eh, P, Yan Yango, waiting, eh. Subscription bono, option to cook your taste raw, pure Diana Biroma, the Bianema, now tet, Saudi, a season name, yes, on my machine. P. Two book layer, no, the Saudi. A good shimmer dinner at Saudi, oh, Paya de Uso in Tua Pepper, I Saudi Gallet, Loma, and Nidijibari. Come Palayan, go to it, Ninabar, a young Ninabar, okay? I wrote top of Yell, top of Bashin, bye bye. Stories,